မင်္ဂလာပါရှင်မုဒိတာ channel ရနေပြီးတော့ကြိုဆိုလိုက်ပါတယ်ပရိသတ်များရှင်တင်ဆက်ပေးမယ့်အကြောင်းအရာလေးမစခင်မှာကျွန်တော်တို့ရဲ့မုဒိတာ channel လေးကို like and share ပြီးတော့ subscribe နဲ့အားပေးသွားကြပါဦးနော်အသစ်တွေတင်ဆက်တဲ့အခါမှာပရိသတ်တွေသိရအောင်လို့ဘေးနားအခန်းလောင်းလေးကိုလည်းနှိပ်ခဲ့ပေးပါဦးရှင်ဟုတ်ကဲ့အစီအစဉ်လေးစပါတော့မယ်ဒီတစ်ခါမှာပြပြပေးသွားမယ့်အကြောင်းအရာကတော့ချစ်သူကတင့်ကိုတကယ်ချစ်တာလားတာယာနေတာလားသိနိုင်မယ့်အချက်၅ချက်ကိုပြပြတင်ဆက်ပေးသွားမှာဖြစ်ပါတယ်ပရိသတ်များရှင်တယောက်နဲ့တယောက်ချစ်မိတဲ့အခါလူနှစ်ယောက်ကချစ်သူတွေအဖြစ်ကူပြောင်းသွားတတ်ကြတယ်။ဒါပေမဲ့လည်းတချို့ကတော့ချစ်မိတာမဟုတ်ဘဲနဲ့တင့်ပေါ်တာယာနေလို့တင်းနဲ့တွဲတာမျိုးဖြစ်နိုင်ပါတယ်။တင့်ဘက်ကချစ်မိနေပေမဲ့သူ့ဘက်ကတကယ်မချစ်ဘူးဆိုတဲ့အခြေအနေကနောက်တစ်ချိန်အတွက်အဆင်မပြေနိုင်စရာပါ။တင်းတို့နှစ်ယောက်အဆင်ပြေနေတယ်ပျော်ရွှင်နေကြတယ်ဆိုရင်တောင်တင့်ချစ်သူကတင့်ကိုရောချစ်တာလားတာယာနေရလားဆိုတာကိုအခုပြပြမယ့်အချက်တွေကိုကြည့်ပြီးတော့ခွဲခြားနိုင်ပါတယ်။ပထမတစ်ချက်ကတော့တင့်ရဲ့စိတ်ထက်ခန္ဓာကိုယ်အကဲဖြတ်တယ်ဆိုတဲ့အချက်ပါလူတစ်ယောက်နဲ့တစ်ယောက်ချစ်မိတယ်ဆိုတာရုပ်ရည်ပေါ်မှာမမူတည်ပါဘူးသူ့ရဲ့ဖြစ်တည်မှုအားလုံးကိုသဘောကျနှစ်သက်နေမိတာမျိုးပါဒါပေမဲ့တင့်ချစ်သူကတင့်ရဲ့စိတ်နေစိတ်ထားဒါရီကိုပြောတာမျိုးလုပ်လို့မရှိသလိုတင်ကဘလို့ဝစ်လိုက်ရင်ဘလို့လှတယ်ဆိုတာမျိုးတင်ကဘာနဲ့လိုက်တယ်မလိုက်ဘူးဘလို့ဆိုတာမျိုးကိုအမြဲပြောနေတတ်တာကတင့်ခန္ဓာကိုပို့ပြီးတော့စိတ်ဝင်စားနေတဲ့သဘောမျိုးရဲ့တင်ကေတာဖြစ်ပါတယ်။တင့်ရဲ့ဂယူးဆိုင်တာမျိုးထက်တင့်ခန္ဓာကိုဝဲကြည့်နေတတ်တာမျိုးတွေကတန်တရားဖြစ်တဲ့အချက်တစ်ချက်ပါ။နောက်ထပ်တစ်ချက်ကတော့ပုံမှန်စကားပြောနေပေမဲ့လမ်းကြောင်းပြောင်းသွားတယ်ဆိုတဲ့အချက်ပါ။ချစ်သူနှုတ်စကားတွေပြောပြတဲ့အခါကိုယ့်ရဲ့ဘဝအခြေအနေတွေပြောတာမျိုးစိတ်ခံစားချက်တွေပြောတာမျိုးစတာတွေအပြင်ပေါ့နော်တဏှိတာလောက်တာမျိုးတွေကိုပြောပြပြီးတော့စကားလက်ဆောင်ကြားလိရှိပါတယ်ဒါပေမဲ့သူကတော့ဒီလိုသင်ဘက်ကစကားပြောလိုက်ရင်တောင်အမြဲလိုလိုကသမီးရေးစားထိတွေ့မှုတွေအကြောင်းကိုရရောက်သွားတတ်ပါတယ်ဒီလိုလမ်းကြောင်းပြောင်းဦးတည်ပြီးတော့ပြောဆိုမှုတွေကတင့်ဝင်တကယ်မချစ်ပဲတာယာနေတာကိုဖော်ပြနေတာဖြစ်ပါတယ်ချစ်သူတွေမှာလည်းရှိတတ်ပေမဲ့သူ့ဘက်ကတော့အမြဲလိုလိုအဲ့လိုပဲဥတည်နေကြတာဆိုရင်တော့တင့်ပေါ်တာယာနေတာဖြစ်နိုင်ပါတယ်။တင့်ခံစားချက်ကိုအလေးမထားဘဲနဲ့သူ့သဘောကိုပဲရှေ့ဆောင်နေတာမျိုးဖြစ်နေတဲ့အတွက်လည်းကောင်းမွန်တဲ့လက္ခဏာတော့မဟုတ်ပါဘူးနော်။နောက်ထပ်တစ်ချက်ကတော့အနာကက်အကြောင်းမပြောဘူးဆိုတဲ့အချက်ပါ။တင့်ပေါ်တာယာပြီးတော့တွဲနေကြအောင်တည်တာစေတဲ့အချက်တစ်ခုကတော့တင်းတို့နှစ်ယောက်ရှေ့အတူတူသွားမယ့်အနာကက်ခီးအတွက်တင်းဘက်ကပြောတဲ့အခါမျိုးတွေမှာသူ့ဘက်ကနောက်မှပြောတာပေါ့ဖြည်းဖြည်းပေါ့ဆိုပြီးတော့အမြဲလိုလိုရှောင်နေတယ်ဆိုရင်တော့သူ့ဘက်ကတင်းကိုအနာကက်အစီအစဉ်ထဲမှာမပါစီခြင်းတဲ့သဘောဖြစ်ပါတယ်တင်နဲ့အနာကက်အထိအတူတူရှိဖို့မတွေးထားတာမျိုးကြောင့်အခုလိုတင်ပြောတိုင်းမှာရှောင်နေတာဖြစ်ပါတယ်နံပါတ်၄အချက်ကတော့တင့်တငယ်ချင်းတွေမိသားစုတွေကိုစိတ်မဝင်စားဘူးဆိုတဲ့အချက်ပါချစ်မိလို့လက်တွဲကြတဲ့သူတွေကတယောက်နဲ့တယောက်သူ့ရဲ့ပတ်သက်သူတွေကိုပါစိတ်ဝင်စားကြပါတယ်သူ့တငယ်ချင်းကကိုယ်တငယ်ချင်းဖြစ်သွားသလိုကိုယ်တငယ်ချင်းကလည်းသူ့တငယ်ချင်းဖြစ်သွားသလိုရှိတတ်ပါတယ်ရင်းနှီးအောင်နေလေးရှိပါတယ်ဒါအပြင်သူ့မိသားစုကိုယ့်မိသားစုတွေကိုအပြန်အလှန်လေးစားပေးရမျိုးတွေရှိကြပါတယ်မိသားစုတွေနဲ့မရင်းနှီးရင်တောင်မှမိသားစုအကြောင်းတွေပြောတတ်ကြပါတယ်ဒီလိုမျိုးပြောတဲ့အခါမျိုးတွေမှာသူ့ဘက်ကမပြောကျန်တယ်လို့လို့စိတ်မဝင်စားတယ်လို့လို့အမြဲလှုပ်တယ်လို့စကားလမ်းကြောင်းလဲပြောင်းပြတ်တဲ့ဆိုရင်တော့တင့်ဝင်သူမချစ်တာလုံးဝသိကြပါဗျ။နောက်ဆုံးတစ်ချက်ကတော့မရင်းနှီးကြဘူးဆိုတဲ့အချက်ပါ။တစိမ့်အဖြစ်ကနေပြီးတော့ချစ်သူတွေဖြစ်သွားကြတယ်ဆိုပေမဲ့ချစ်တဲ့စိတ်ကြောင့်တယောက်ကိုတယောက်ပုံနားလဲလာတယ်လို့ပို့ပြီးတော့ရင်းနှီးလာလေးရှိပါတယ်။ဒါကြောင့်တငယ်ချင်းတွေလိုမျိုးကွယ်ဝက်စရာမရှိဘဲနဲ့ရင်းနှီးလာကြတယ်။ဒါပေမဲ့တင့်ချစ်သူကတင့်ကိုမထိတွေ့ရဘဲနဲ့ဘလို့အတူနေမဲဆိုတာတောင်မသိလောက်အောင်တင်းတို့မရင်းနှီးကြဘူးဆိုရင်တော့ဒါကတင့်ကိုတာယာနေတာဖြစ်ပြီးတော့ချစ်နှစ်သက်စိတ်မရှိတာဖြစ်ပါတယ်။ပရိသတ်များရှင်အခုပြပြပေးခဲ့တဲ့အချက်တွေတိုက်ဆိုင်နေရဆိုရင်တော့ပြန်စဉ်းစားကြည့်သင့်ပါတယ်ရှင်။ဒီနေ့ကျမတို့ရဲ့မုဒိတာ channel ကနေပြီးတော့ပြပြတင်ဆက်ပေးခဲ့တဲ့အကြောင်းအရာကတော့ချစ်သူကတင့်ကိုတကယ်ချစ်တာလား၊တာယာနေတာလားဆိုတဲ့အချက်တွေကိုတင်ဆက်ပေးခဲ့ရပဲဖြစ်ပါတယ်။နားဆင်အားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးများတင်ပါတယ်ရှင်။